ပထမဦးဆုံးအနေနဲ့ motion ထဲမှာပါနေတဲ့ code block တွေကိုအရင်လေ့လာကြအောင်ပေါ့နော်အဲ့တော့ဒီမှာ cat ဆိုတဲ့ sprite လေးရှိတယ်အဲ့တော့သူ့ရဲ့ background ကိုအရင်ဆုံးတစ်ခုယူထားမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်သူ့ရဲ့ဒီ backdrop ကိုတော့ forest လို့ယူလိုက်မယ်ပေါ့နော် forest ဆိုတဲ့ backdrop ယူလိုက်မယ်ဒီ forest ထဲမှာဆိုလို့ရှိရင်တော့ cat ဆိုတဲ့ sprite လေးရှိမယ်ပေါ့နော်အဲ့တော့ဒီမှာဖြားရတဲ့အတိုင်းပဲ move dance step ဆိုတာကအရှိကိုဒါ10ခုဆယ်လမ်းခြေလမ်းဆယ်လမ်းရွေ့တာပေါ့နော် move dance step ဆိုတာအရှိကိုခြေလမ်းဆယ်လမ်းရွေ့တာဖြစ်ပါတယ်တကယ်လို့ minus 10လို့ပေးလိုက်တယ်ဆိုလို့ရှိရင်တော့နောက်ကိုသူကခြေလမ်းဆယ်လမ်းရွေ့ပြီးမှာပေါ့နော်တော့10မဟုတ်ဘဲနဲ့သူ့ကို50လို့ပေးလိုက်တယ်ဆိုလို့ရှိရင်သူလှမ်းတဲ့ခြေလမ်းပို့ပြီးတော့မှများသွားမှာပေါ့နော်အဲ့တော့ကိုအစဉ်ပြေတယ်ဒီတန်ဖိုးကိုဒီထဲထဲမှာရေးထည့်ပေးလို့ရတယ်နောက်တစ်ခုကပါလဲဆိုလို့ရှိရင်တော့တန်းပေါ့နော်တန်းဆိုတာလှဲ့တာပေါ့အဲ့တော့တန်းဆိုတာလှဲ့တာဖြစ်တယ်ဒီမှာဆိုရင်ဒါအရှိဘက်ကိုလှဲ့တဲ့မြားပုံစံလေးပေါ့နော်အဲ့တော့15 degree ဆို15 degree လှဲ့ပြီးမှာပေါ့နော်ဒါဆိုရင်15 degree အရှိဘက်ကိုလှဲ့ပြီးမှာဖြစ်ပါတယ်အဲ့တော့15 degree ဆိုတဲ့နေရာမှာအခြားသောတန်ဖိုးတွေပေါ့နော်ဥမာပြဒီမှာဆိုလို့ရှိရင်60 degree လို့ရေးထည့်လိုက်လဲရတယ်အဲ့ဒါဆိုရင်တော့သူက60 degree လှဲ့ပြီးမှာပေါ့နော်အဲဒါအရှိကိုလှဲ့တာနောက်တစ်ခုကကြာတော့အနောက်ဘက်ကိုလှဲ့တာပေါ့နော်10 15 degree ဒါအနောက်ဘက်ကိုပြန်လှဲ့တာမြားပုံစံလေးပြထားတယ်အဲ့တော့ဒီမှာဆိုလို့ရှိရင် 10 15 degree ဆိုလို့ရှိရင်သူကအနောက်ဘက်ကိုပြန်ပြီးတော့မှလှဲ့ပြီးမှာပေါ့နော်55 degree မှာမဟုတ်ဘူးအခြားတော့မှ85 degree ဆိုလို့ရှိရင်လည်း85 degree လှဲ့ပြီးမှာပေါ့နော်ဒီလိုမျိုးပုံစံလှဲ့ပြီးမှာဖြစ်တယ်ဒါကတော့10လှဲ့တဲ့ဥစားတွေပေါ့နော်နောက်တစ်ခုကဘာလဲဆိုလို့ရှိရင်သူရဲ့ဒီ go to random position ပေါ့ random position ဖြစ်တဲ့အတွက်ကြောင့်မလို့ဘယ်နေရာသွားမလဲဆိုတာကတော့ကိုမသိနိုင်ဘူးတစ်ချက်နှိပ်လိုက်တာနဲ့သူကဒါသွားချင်တဲ့နေရာကိုသွားပြီးမှာပေါ့နော်သူရဲ့ဒီတွက်ချက်ထားတဲ့ပုံစံတိုင်းပဲသူကစိတ်တိုင်းကြတံပိုးကိုထုတ်ပေးပြီးတော့မှစိတ်တိုင်းကြ xy value နေရာကိုပို့ပေးမှာပေါ့နော်နောက်တစ်ခုကဒီဘက်ဘေးနားမှာညာလေးရှိတယ်အဲ့ဒါလေးကိုဆွဲထားလိုက် mouse pointer ဆိုတာရှိတယ် mouse pointer ကိုနှိပ်လိုက်လို့ရှင်တော့သူကဒီထိတ်ဆနေရာကိုပြန်ရောက်လာမှာပေါ့နော်ဒီမှာဘယ်နေရာကိုပဲသွားသွား go to mouse pointer ဆိုရင်ထိတ်ဆနေရာကိုပြန်ရောက်လာမှာပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ရဲ့ဒီ go to xy ဆိုတာရှိတယ်ပေါ့နော် go to xy ဆိုတဲ့ဥစ္စာကဘယ်နေရာကိုသွားချင်တာလဲပေါ့နော်အဲ့တော့00ဆိုတဲ့နေရာကိုအရင်ဦးဆုံးကြည့်ကြည့်ရမယ်00ပေါ့00ဆိုတာဘယ်နေရာပြောရလဲဆိုရင်ဒီအလဲတက်တဲ့နေရာကိုပြောတာဖြစ်တယ်အရှိဘက်ကိုသွားလိုက်လို့ရှိရင်ဒါ x ရဲ့အပေါင်းဘက်ချံအနောက်ဘက်ကိုသွားလိုက်တယ်ဆိုလို့ရှိရင် x ရဲ့အနှုတ်ဘက်ချံဒီအောက်မှာလည်းကြည့်လို့ရဒီမှာဆို x tan - minus ပေါ့နော်ဒီမှာဆိုလို့ရှိရင် x tan - plus ပေါ့နော်ဒီလိုမျိုးပဲ y မှာဆိုရင်လည်းအပေါ်ဘက်ကိုသွားတယ်ဆိုလို့ရှိရင် y ရဲ့အပေါင်းတန်မိုအောက်ဘက်ကိုသွားတယ်ဆိုလို့ရှိရင် y ရဲ့အနှုတ်တန်မိုဖြစ်တယ်ပေါ့နော်အဲ့တော့ကိုသွားချင်တဲ့နေရာဥမာတကယ်လို့ဒီနေရာလေးသွားချင်တယ်ပေါ့နော်x တန်ဖိုး100 y တန်ဖိုး100ဆိုတဲ့နေရာကိုသွားချင်တယ်ဆိုလို့ရှင်လဲသူ့ကိုသတ်မှတ်ပေးထားလို့ရအောင်မှာဒါဆိုတစ်ချက်နှိပ်လိုက်တာနဲ့ဘယ်နေရာနေပဲဖြစ်ဖြစ်ဒီနေရာမှာရှိနေလဲသူ့ကိုတစ်ချက်နှိပ်လိုက်တာနဲ့ x တန်ဖိုး100 y တန်ဖိုး100ဆိုတဲ့နေရာကိုသူကပို့ပေးမယ်ပေါ့နော်ဒါကတော့ x ကရေပြင်ကြီးတိုင်းသွားတယ်အရှိအနောက်သွားတယ် y ကဒေါင်းလိုက်သွားတယ်အပေါ်အောက်သွားတယ်ဆိုတာကိုမှန်ရမယ် x မှာဆိုရင်အရှိဘက်ကိုသွားတယ်ဆိုလို့ရှင်တနည်းအားဖြင့် right ဘက်ကိုသွားတယ်ဆိုရင်အပေါက်အနောက်ဘက်ခြံကိုသွားတယ်ဆိုလို့ရှင်ဒါဆိုလို့ရှင် left ဘက်ကိုသွားတယ်ဆိုရင်အနှုတ်ပေါ့နော်ဝိုင်းမှာဆိုရင်အပေါ်ဘက်ကိုသွားရင်အပေါင်းတန်ဖိုးအောက်ဘက်ကိုသွားရဲဆိုလို့ရှိရင်အနှုတ်တန်ဖိုးနဲ့ထည့်ပေးရမှာပေါ့နော်နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင် glide glide ဆိုတာကတော့ရွေ့တာကိုပြောတာပါရွေ့တယ်ဆိုတော့ဥမာ random position ဆိုလို့ရှိရင်သူ့ glide ဆိုတစ်ချက်နှိမ့်လိုက်သူရွေ့သွားမယ်ပေါ့နော်အဲရွေ့သွားမယ်ဥမာဒီမှာဆိုလဲအဲ့တိုင်းပဲသူရွေ့သွားမယ်စိုက်တဲ့နေရာကိုရွေ့သွားမယ်ပေါ့နော်နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်သူ့ရဲ့ mouse pointer ပေါ့နော် mouse pointer ဆိုလို့ရှိရင်သူ့ရဲ့ဒီထိတ်ဆုံးနေရာကိုပြန်ရောက်ပြီးမှာပေါ့နော်ဘယ်နေရာပဲရောက်ရောက်mouse pointer ရှိတဲ့နေရာကိုသူရောက်ပြင်မယ်ပေါ့နော်ကဒါက1 second ပေါ့1 second မဟုတ်ဘဲနဲ့2 second 5 second ဆိုလို့ရှိရင်လည်းတဖြည်းဖြည်းချင်းစီသူရွေ့ပြီမယ်ပေါ့နော်အဲဖြည်းဖြည်းချင်းစီရွေ့လာမှာပေါ့နော်ညံအောင်လို့လည်းရတယ်နှိမ့်အောင်လို့လည်းရတယ်အဲ့ဒါကပေးထားတယ် second ပေါ့မှာပေးထားတဲ့ပုံမှာမူတည်တယ်ခု 0.5 second ဆိုလို့ရှိရင်သူကနှိမ့်အရန်ကိုမြန်သွားမယ်ပေါ့နော် quick ဆိုချက်ချင်းရောက်လာမယ်ပေါ့နော်ဒါက glide ကိုပြောတာနောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီမှာ point director glide နောက်တစ်ခုက glide ပေါ့နော်ဒါကတော့သူ့ရဲ့ရွှေ့တာပဲရွှေ့တာပဲဒါပေမဲ့ခုနကလိုမျိုးပေါ့နော် position နေရာတတ်မှတ်ပေးလို့ရတယ် random position မဟုတ်ဘူး mouse pointer မဟုတ်ဘူး position တတ်မှတ်ပေးလို့ရတယ်အဲ့တော့ဒီထိတ်ဆားကနေတရားဆိုဒီနားလေးကိုရွှေ့ချင်တယ်ပေါ့ဟောဒါဆို1 second နဲ့ရွှေ့တာအဲ့ slow motion နဲ့ရွှေ့မယ်ဆို7 second လို့ပေးကြည့်လိုက်ပေါ့ဒီနားကနေပြီးတော့မှ slow motion နဲ့ရွှေ့မယ်ဆိုလို့ရှိရင်ဒီနေရာကနေပေါ့နော်ဖြစ်ဖြစ်ချင်းသူရွှေ့ပါပါပေါ့နော်ဒါကကြတော့ဗာလဲဆိုလို့ရှိရင်သူ glide လို့တာပေါ့နော်နောက် point direction တို့ပါလို့ဆိုတော့ point direction ဒါ90 degree ပေါ့နော် 90 degree ထားတာဖြစ်တယ်နောက် point forward mouse pointer ဆိုလို့ရှိရင်เนาะ mouse pointer ရှိတယ်နောက်တစ်ခုကဘာရှိသေးလဲဆိုလို့ရှိရင်မရှိတော့ point to ဆိုလို့ရှိရင်တော့ဒီလိုမျိုးပဲဒါပဲရှိတယ်ပေါ့နော်နောက် point direction point to ပြီးွားတဲ့ခါကျ